ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့မြန်မာနိုင်ငံဘက်ကမျက်နှာမူရီတယ်ဆိုတဲ့ထူးဆန်းလာတဲ့ထိုင်းနိုင်ငံကမြားဖျားအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသူတော်ရတအစုံလင်းတွင်နေတူဖြစ်မဲ့တဲ့ထည့်ရင်ဘူကိုရေးစကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် Subscribe ဆိုတဲ့အနီအောင်စာရန်ကိုနှိပ်ပြီးအပိတ်ထားဖို့လိုရတဲ့ရှင်ပြည်သူများရှင်ထိုင်းနိုင်ငံဘန်ကောက်မြို့ကိုအလဲရောက်ခဲ့ပြီးဆိုရင်မြမဗုဒ္ဓဘာသာများကတော့မြတ်ဖျားကိုပထမဆုံးဦးတိုက်ချစ်ကိုလေးရှိပါတယ်မနေ့၈ရက်ခွဲကညနေပိုင်း၃နာရီထိဖွင့်လာပြီးဖျားဘူးတော်မဲ့ဧည့်သည်ရင်းနေပြင်ပေါင်းမိအတူချက်စကတ်တူလဲဟိုင်အင်းကြီးတီရှပ်ဝတ်ဆင်ခြင်းမပြုပါဘူးအကယ်၍ဝတ်တော်မိခဲ့ပါကအဝင်ဝမှာအဝတ်လဲခန့်နေအဝတ်ငားရမ်းပြီးတဲ့နေရာတွေရှိပြီးကြားသက်ငွေပေးဆောင်ရင်ငားဝတ်နိုင်ပါတယ်ဖျားဝင်းပြင်ပမှာလဲစပန်သားပေါင်းမိရှိတွေကိုရောင်းချပေးနေတဲ့အတွက်ဧည့်သည်တွေအနေနဲ့အဆင်ပြေစွာဝယ်ယူဝတ်ဆင်နိုင်ပါတယ်ဂရီးမြားဖျားဟာအနွေထားပရင်ကိုတီဟိုပရင်ကလက်ဆောင်ဆက်တာထားပြီးပကန်းကိုအဖို့လမ်းမှာမုံတိုင်းမိပြီးထိုင်းကန်းချီမှာတင်မောဆိုင်တော့ပုတ်ခိုင်းသူများကကြောက်ပြီးဆက်မပွေရတော့လို့ကုန်းလန်းကနေလာအိုနိုင်ငံကိုရောက်သွားခဲ့ပြီးလာအိုပရင်ကတမြတ်တမျိုးကိုးကွယ်ထားတဲ့ဆင်သူတော်ဖြစ်ပါတယ်ဒီအကြောင်းကိုတီဟိုဘီရင်ကတီတော့နွေတာဘီရင်တန်းအကြောင်းကြားလာပါတယ်နိုင်ငံလုံးကဘီရင်တွေနဲ့မိတ်မပြတ်ခြင်းနဲ့နွေတာဘီရင်ကတီဟိုဘီရင်ကိုပါဖိတ်ခေါ်ပြီးမြတ်ဖျားကိုလာအိုဘီရင်တန်းရေးဆက်ချလှူဒန်းခဲ့ပါတယ်နွေတာဘီရင်စီကမျက်နှာသာရလိုမှုကိုသာအဓိကထားတဲ့တီဟိုဘီရင်ဟာအခုလိုနွေတာဘီရင်နဲ့အတူအလှရှင်ဖြစ်ရေးဆက်ချခွင့်ရတဲ့အတွက်ကျင်းတဲ့လို့စစ်တိုက်ပြီးဖြစ်စီတန်တမန်လှုပ်ပြီးဖြစ်စီပြန်ယူရင်အဲ့ဒီခေတ်ကအင်အားကြီးတဲ့နွေတာဘီရင်ကိုမြဖျားပြန်ပေးရမှာတေချာနေပေမယ့်ပြည်သူတွေရဲ့တရားတရားကိုအခုလိုအတိမတ်ပြုလေးစားစွာရေးဆက်ချလှုပ်ပေးတဲ့အတွက်လာအိုဘီရင်ကလည်းနွေတာမင်းမြတ်ကိုပို့ကြည်ညိုလေးစားခဲ့တယ်လို့သမိုင်းကဆိုပါတယ်ဒီလိုသမိုင်းကြောင်းကြီးတဲ့မြဖျားကိုမှထိုင်းကလာအိုနိုင်ငံကနေတိုက်ခိုက်သိမ်းယူကြရပါတိုင်းဟာလာအိုနိုင်ငံကိုတိုက်ခိုက်သိမ်းပိုက်ပြီးလာအိုနိုင်ငံရဲ့ရှေးဟောင်းမြို့တော်ရွမ်ပရာပန်ကမြဖျားကိုထိုင်းနိုင်ငံကိုပို့ဆောင်လာပါတယ်မြဖျားဟာစုကိုထိုင်းခေ AD 1438ကပင်ထိုင်းနိုင်ငံတွင်ရှိနေခဲ့ပြီးထိုင်းရာမဘီရင်တေ1982-1809သည် AD 1982မှာလာအိုနိုင်ငံဘီရင်တေမြို့မှာရရှိလာတဲ့မြဖျားကိုသူ၏နန်းတော်ပန်ကောက်မြို့တော်တွင်တပါးတည်းတိစောက်ခဲ့လီသည်မြဖျားသည်တကယ်တော့မူကြီးမားသောကြောက်စိမ့်တို့မှထုလုပ်ထားခြင်းဖြစ်လေသည်ရာဇဝင်မှတ်တမ်းတွေထဲမှာတော့ AD 1434လောက်ကထိုင်းနိုင်ငံမြောက်ပိုင်းယခုချင်းရင်ခရိုင်မှာဗုဒ္ဓဆင်းရဲတော်ကိုအင်္ဂရိများဖုံးအုပ်လျက်တွေ့ရှိခဲ့ရလီသည်လို့ဖော်ပြထားပါတယ်ဆင်းရဲတော်ကိုကျောင်းနိုင်စီရတော်တပါးရဲ့ကျောင်းထံကိုပေးဆောင်သွားခဲ့ပါတယ်တနည်းသောအခါဆင်းရဲတော်ရဲ့နှာခေါင်းတော်နေရာမှာအင်္ဂရိများဖတ်လိုက်လေးလေးခွာကြပြီးကောင်းကြီးစိတ်များပြန့်လွင်နေတာကိုဆရာတော်ကတွေ့ရှိခဲ့တာပါဆရာတော်ဟာအင်္ဂရိများကိုအားလုံးဖယ်ရှားပြီးစင်တုတော်ကိုဖယ်ရှားလိုက်တဲ့အခါမြားဖျားစင်တုတော်ကိုဖူးညံလိုက်ရပါတယ်ထိုတဲ့င်းကိုကြားကြတဲ့အခါလူများဟာမြားဖျားကိုဖူးချဖို့ဆူယုံရောက်ရှိလာကြပါတော့ရဲ့ရှင်ထိုအချိန်ကချင်းရင်နေဟာချင်းမိုင်ဘီရင်ရဲ့လက်အောက်မှာရှိပြီးထို့နောက်ဘီရင်စန်ဖန်ကန်ကမြားဖျားကိုချင်းမိုင်သို့ပို့ဆောင်ရင်းစင်တော်ကိုလွှတ်ခဲ့ပါတယ်သို့တော့အချိန်တိုင်းမှာစင်တော်ကလမ်းဆောင်ရောက်တော့ကလမ်းပန်းမြို့တွင်သို့ပြေးပြေးဝင်ရောက်သွားခဲ့ပါတယ်စင်တော်က၃ချိန်တိုင်တိုင်လမ်းပန်းမြို့တွင်သို့ပြေးဝင်ပုံကိုထောက်ရှုပ်ပြီးဘီရင်ကမြဖျားသည်လမ်းပန်းမြို့၌ဆံပယ်တော်မူလို့ဒီဟုတွေးရပြီးတဲ့နောက်စင်တုတော်ကိုနှစ်ပေါင်း32နှစ်တိုင်တိုင်တကိုးထက်သောချင်းမိုင်ဘီရင်တီလောကစိုးစနေ AD 1468တိလမ်းပန်းမြို့တွင်ဆံပယ်ထားခဲ့ပါတယ် AD 1557မှာချင်းမိုင်ဘီရင်မှာအားတော်မကျန်ရပဲနေရဆံခဲ့တဲ့အခါသမီးတော်တစ်ပါးကလာအိုပြင်းနဲ့ဆူလျာရစ်ပက်ခဲ့ပါတယ်သမီးတော်တိုင်ချက်တမင်းသားဖွားမြင်တော်မူပြီးချင်းမိုင်ဝင်းကြီးများက15နှစ်ရွယ်မင်းသားကိုထိနှက်အပ်တဲ့အခါလက်ခံခဲ့ပါတယ်ရှင်ဒါပေမဲ့လေသူ့ရဲ့ခမည်းတော်လာအိုပြင်းနဲ့ရဆံတဲ့အခါမင်းသားဟာသူ့ရဲ့တိုင်းပြည်ကိုပြန်ကျင်နေခဲ့ပါတော့တယ်ဒါကြောင့် AD 1552မှာမင်းသားဟာလာအိုနိုင်ငံရဲ့မြို့တော်ဖြစ်တဲ့လူအမ်ပရာဘန်ကိုမြဖျားကိုပင့်ဆောင်သွားခဲ့ပါတယ်
ချင်းမိုင်ဝင်းကြီးတွေကိုသူပြန်လာပါမယ်လို့ကြေညာခဲ့ပြီးသူဘရောမှမပြန်ခဲ့လို့မြပြားတီလည်းလူအန်ပရာဘန်နဲ့12နှစ်တိုင်တိုင်စံပယ်နေခဲ့ရပါတယ်ရှင် AD 1564မှာဘီရင်ချိုင်းချက်တတိလာရောက်တိုက်ခိုက်တဲ့မြန်မာဘီရင်ပြည်နယ်ကိုဆက်လက်မခုခံနိုင်တော့တဲ့အတွက်သူ့ရဲ့မျိုးတော်ကိုဘီရင်တန်သို့ပြောင်းရွှေ့ဆူဆန်ခဲ့ပါတယ်ထို့ကြောင့်မြပြားဟာဘီရင်တန်နဲ့နှစ်ပေါင်း214နှစ်တိုင်အောင်စံပယ်နေခဲ့ရပါတယ်ထို့ကြောင့်လောနိုင်ငံမှာ226နှစ်တိုင်အောင် AD 1998မှာဘန်ကောက်ရဲ့ရမဘီရင်တဲ့အိုချိုကြီးတူပြီးဘီရင်တင်ကိုတင်ပိုက်လိုက်ပြီးတဲ့နောက်မြပြားကိုထိုင်းနိုင်ငံဘန်ကောက်ကိုပင်ဆောင်လာခဲ့ပါတယ်ဘန်ကောက်ကိုလည်းမြို့တော်ဖြစ်တည်ဆောက်လိုက်ပြီးမြပြားကိုလည်းနန်းတော်အတွင်ထည့်သွင်းဆံပယ်တော်မူခဲ့ပါတယ်ထို့အချိန်မှစပြီးမြပြားဟာထိုင်းနိုင်ငံကိုကာကွယ်ဆောင်ရှောက်ပေးတဲ့အဆောင်တကူးကြီးဖျားဖြစ်ကြော်ကြားခဲ့ပါတယ်စင်းတို့တော်ကိုတွန်ပူရီမှဘန်ကောက်မြို့တော်နန်းတော်ဖျားချောင်းသို့ AD 1984မတ်လ22ရက်နေ့မှာပင်ဆောင်ခဲ့ကြပြီးရမဘီရင်တက်ကမြဆင်းတို့တော်ကိုတနည်းလေးနှစ်ကြိမ်နှွေနှစ်မိုးတွင်တင်ငန်းခဲ့ခဲ့ပါတယ်ရမဘီရင်သုံးက1824-1851မှာတကြိမ်ထပ်တွေ့ဆောင်းတင်ငန်းကိုကတ်လူခဲ့ပါတယ်မြဆင်းတို့တော်တင်ငန်းကတ်လူပွဲကိုနှစ်စဉ်3ကြိမ်တိုင်တိုင်ကျင်းပခဲ့ပြီးမြဆင်းတို့တော်ရဲ့ရှင်တော်ဟာ 48.3 စင်တီမီတာရှိပြီးညံတော်ဟာ66စင်တီမီတာရှိပါတယ်ဆင်းတို့တော်ဟာထိုင်းကိုရော့ဖြစ်ပြီးညာချီတော်သည်ဘဲချီတော်ပေါ်တင်ထားရှိပါတယ်စင်းတို့တို့ရဲ့ကိုနီဟန်ဘန်တရားထိုင်နေပုံမှာတောင်မအင်ကြီးရနဲ့တီတီလင်ကာဟန်နဲ့စင်တူနေခဲ့ပြီးမြပြားကိုထိုင်းတွေကဝပ်ကယောက်ခေါ်ပါတယ်ဝပ်ဆိုတာကဖေယားကယောက်ဆိုတာကကြောက်စင်းဖြစ်ပြီးမြပြားရဲ့ထူးခြားချက်တစ်ခုကတော့မြမနိုင်ငံဘက်ချမ်းကိုမျက်နှာလှည့်နေခြင်းပဲဖြစ်ပါတယ်ရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်တည်အချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နောက်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်